ကျေးဇူးတိပြီးတော့ကျေးဇူးဆက်ပါမဆက်ရဘူးလားအခုဘုံနာဦးကြီးရဲ့ဘွားကိုတို့ပေးတဲ့ကိုချင်းစာကြည့်နော်အတော်ဝါဇိန်တော့နေဘောကိုခါရဏအပနေရတိဘာလကနံပိတာထေတော်ပရာဂရေတို့ဘိကတိအတော်မကြဘလာအနေမြင့်ဦးကြီးကိုရေလက်မပေးစာမကြည့်ပဲအလေးမပြုလစ်လို့ရှုတော် ဘုရားတို့နွားအိုကြီးတွေမြင်းအိုကြီးတွေခိုင်းလို့မကောင်းတော့ဘူးလို့ဆိုရင်ကြောင်ထိုးမထားဘူးလားမထားပါဘူးအေးအမေဟိုဘွားဦးတွေလည်းအသက်ကြီးလို့အသုံးမကျရင်ဘယ်ထိုးထားမလဲမထားပါဘူးအေးဦးပဲစင်းနေသွင်းလိုက်မှာပဲနော်အသုံးမကျဘလားအနေမြင်းအိုကြီးကိုရေလက်မပေးစာမကြည့်ပဲအလေးမပြုလစ်လို့ရှုတော့ရခုငါလည်းသာသမီကထိုနေ့အတူအလေးမမို့သဖြင့် လိုက်စုကြံကြံမြို့လေလမ်းမှာတောင်းရန်စတောင်းရပါ၏အဲဒီတော့နွားဦးကြီးမြင်းဦးကြီးတွေခိုင်းမကောင်းတော့ဘူးအသုံးမကျဘူးဆိုရင်ဂျောင်းထိုးထားသလိုမျိုးငါသားတွေငါချွေးမတွေကလည်းငါစီကရလမ်းမမြင်အသုံးမကျတော့ဘူးလို့ဆိုပြီးတော့သူတို့ရဲ့အိမ်တွေကနေနှင်းထုတ်လို့ငါမှာအာကိုရာမဲ့ဖြစ်ပြီးတော့မြို့ရဲရွာရဲ တောင်းစားရတဲ့သရောင်းစားဘဝရောက်တယ်ဘယ်ဘဝရောက်ပါလိမ့်ဖယားသင်ပေးလိုက်တဲ့အတိုင်ပုံနာပိတ္တအလယ်မှာအဲ့ဒီမှာယင်ဖွင့်ပြသူ့လက်ထဲမှာလဲတောင်းဝေးလေးကတချောင်းရှိအဲ့ဒီတောင်းဝေးလေးကိုကင်ပြီးတော့ဒန္တဝကိရာမေသိယောရင်းစေဗုဒ္ဓအနတ္တဝါစန္ဒံမိဂောဏံဝါရေတ္တောစန္ဒံမိကုတ်ကူရာအန္တဂါရေပုရေဟောတိဂံဘီရေကာရမေရတိ ထန်တတ်တာအနုမဝေနာခလိတဝပတိတိတ်တိတောင်းဝေးလေးကင်ပြီးတော့ဘိသက်တိမြောက်ပြဟောတာဥပုံနာဘိသက်တို့တဲ့ငါမှာတောင်းဝေးတစ်ချောင်းရှိပါဟောဒီတောင်းဝေးကမှာငါအတွေ့အာကိုရပါသေးတယ်တားလေးရောက်ရှိတော်လဲပဲအဲ့ဒီတားလေးရောက်ဒီဟောဒီတောင်းဝေးလောက်တောင်းမှအာမကိုရပါဘူးတို့ဘိသက်ရဲ့ ตาลีหยอกหาตองวีหลอกอากูลุยะเยล่ะไม่ได้ครับดีตองวีกะนวากวยอันเดเรกากวยเพมาอากูยะอีเตตองวีลีกะมาลั้นมาอากวยรีหาวนี่เมนวารีลานี่เมสโลชิอันเดเรมะจะยะออดีตองวีลีกะต้าสิไม่เปวูล่ะไม่ได้ครับดีตองวีกะนวากวยอันเดเรกากวยเพมาอากูยะอี ကင်းပအယောင်မိုက်အမောင်းဝယ်ရှိဆောင်လမ်းပြအသုံးကြခဲ့မောင်နှဲမဲနဲ့သွားရင်တို့ပေးသားရင်တောင်ဝေးလေးနဲ့စမ်းသွားလို့မရဘူးလားမရပါဘူးတောင်ဝေးလေးအားကိုရဖို့ပြောတာနော်ဟောသားလေးရောက်ရှိတော်လဲပဲဂျေစုမတိတတ်တဲ့မိုင်ရင်ရန်ကားတဲ့သားတွေဆိုတော့တောင်ဝေးလောက်တောင်မှအာမကိုရပါဘူးဤတောင်ဝေးကနွားခွေအန္တရာယ်ကာကွယ်ပေးမှအာကိုရ၏ ကင်းပအယောင်မိုက်အမောင်းဝယ်ရှိဆောင်လမ်းပြအသုံးကြခဲ့လမ်းမလမ်းချင်းမြို့ရွာတွင်ဝယ်တွင်းချင်းချိန်နဲ့ချောမလဲအောင်အမြဲတောင်းမှလမ်းမှပြ၏တောင်းဝေးလေးကမှကိုပဲသွားသွားလမ်းမမရလျောင်းလမ်းမခလုံးမတက်ရလျောင်ချိန်နဲ့မကြရလျောင်းတောင်းဝေးလေးကအကူကြီးမပေးဘူးလား သူ့လက်ထဲမှာအမြဲဆောင်နေတဲ့ဒီတောင်ဝေးကမှသူ့အတွက်အာကိုရပါသေးတယ်တဲ့ရှင်မပေါ့ပွားသမီးသားတို့ရှင်မပေါ့ပွားမွေးသည့်သားတို့စင်ကားရဲ့ဆက်ကျေးဇူးဖြတ်သည်ဖြင့်နှစ်သက်မြလေးဤတောင်ဝေးလောက်အေးမလန်းတော့မကြသည်လုံးဝအာမကိုရပါရကဘောပုံနာပိသက်တော့ ငါမှာတန်းလေးယောက်ရှိတော်လဲပဲဒီတန်းလေးယောက်ကကျေစုကန်းတဲ့သားတွေပါကန်းတဲ့သားတွေအမေမိပါကိုစောကန်းပြီးတော့မယိမ်ရန်ကားတဲ့သားတွေဖြစ်တဲ့အတွက်ကြောင့်ဟောဒီငါလက်ထဲမှာရှိတဲ့တောင်ဝေးလောက်တောင်မှအာမကိုရပါဘူးလို့ဆိုတာကိုမြတ်စွာဘုရားသင်ပေးလိုက်တဲ့အတိုင် အဲ့ဒီပုံနာပိဋကတ်အလဲမှာတင်ပြပြောဆိုလာတဲ့အခါကျတော့ပုံနာပိဋကတ်တွေကတနာကြမတနာဘူးလားဟုတ်ပါဘူးဩဒီသာဒီသားလေးယောက်မိုက်ရိုင်းလိုက်တာဖေဦးကြီးကိုပြစ်ထားကြတားတွေမလိမ်မလို့ဖေဦးကြီးတောင်းစားရတဲ့သရောင်းစားဘဝရောက်ရတဲ့ဒီအဖေဦးကြီးဒုက္ခတွေ့နေရတယ်အဲ့ဒီတော့ကတို့ပိဋကတ်ရဲ့ဖြစ်မနာလို့ဆိုတဲ့ပုံနာဒီမှာ
أميميباسيكا أموينيس يوتابي تيا ميا بيغو ملوجي بوسولوشي دوبيتاي تايا مي لوسورة أوبري شيبا أميميباسيكا مويبسيدي يوبيرا أميا بيغو بيتاي فالو مري أري أوبريغا شيتا أي بونا بيتاديكا تايو يومشي بيرا ها تيا بيغو يجيغو بيتارا بزولي ที่อาเปอโอจิโกปิจาระตาดิอาเตปิโรไม่ใช่นาเปบะซูรีเลปุนาจิปโยบาที่ตาดิโกดิโลทาลุมะยาอุตัยยะเมเอริมาโดเปยตะเยตาลีหยอกกะจาวๆยวนๆเนี่ยဖြစ်ပြီးတော့ปุนาอูจีจันตะคาเรขงโกဝင်လာจะอเปตาโดมาบาบีตาโดตะเจ็งตะคามาดาโกอเปขွင့်လို့มาตาโดကိုအသက် ပုံနာတွေကဘဇူးလဲတတ်မဲ့တကယ်ကလုံးမှာတာလီရောက်ကပိဋကတဲ့ကထအဘေဟိုကြီးရဲ့ခြေချင်းမှာဟိုစင်းပြီးတော့တောင်းပန်ညအဲဒီမှာမျက်ရည်ဆက်လက်နေကိုယူတောင်းပန်တဲ့အခါကျတော့ဒုဗိဒ္ဒရဲ့ပါသမိသေမဲ့အရေးကြတော့မိဘကြည်ရပါမလားကြည်ပါဘုရားတောင်းစုပလုံးစုပြေယိုးထုံးစံရှိတော်လဲပဲဒုဗိဒ္ဒရဲ့သာဇောသမိဇောပြေယိုးထုံးစံရှိရဲ့လား တောင်းစိုးပလုံးစိုးပြေယိုးထုံးစံရှိတော်လဲပဲသာဇောသမိဇောဒုဗိဒ္ဒရဲ့ပြေယိုးထုံးစံမရှိဒီတော့ပုံနာကြီးကတနာသွားအာဘိဒ္ဒတိကလည်းတယုံယုံနဲ့တတ်မဲ့ဘာပြုမဲ့ပေါ့နော်ဝိုင်းလာကြတော့ပုံနာကြီးကဘိဒ္ဒတို့နေကြပါဦးသားတွေတောင်းပန်နေပါပြီတဲ့သားတွေမလိမ္မာတခါမိုက်စမြင်းဖို့ဒီတခါတော့ခွင့်လွတ်ပေးပါ ပုံနာကြီးကပြန်တောင်းပန်ပေးရတယ်နော်အဲ့တော့ဘိသတ်တွေကနေပြီးတော့သားတွေပြောတယ်ကဲမင်းတို့ဒီအဘေအိုကြီးကိုအိမ်ကိုခေါ်သွားကြာကြာနာနာပြုစုကြလုပ်ကြည့်ကြဒီအဘေအိုကြီးကိုမင်းတို့တတွေပြစ်ထားမယ်ဆိုလို့ရှိရင်ဥပဒေအရတက်ရလိမ့်မယ်အဲ့ဒီမှာဒုပိသတ်ရေဝန်တင်ပေးလိုက်တာဘာပေးလိုက်တာပါလိမ့်အဘေအိုကြီးကိုမလုပ်ကြည့်ဘူးဆိုလို့ရှိရင်မလုပ်မယ်တဲ့ သမဲလို့အမိန်ပေးလိုက်အဲ့ဒီမှာသားတွေကတယုတ်တသိနဲ့အဘေအိုကြီးကိုခေါ်သွားအိမ်ရောက်တော့ကြာကြာနာနာအပွင့်နန်းသားတွေနဲ့ရေချိုးပေးသူတို့ရဲ့ဇနီးမယားတွေလည်းခေါ်ပြီးတော့ပြောထားအဘေအိုကြီးကိုမင်းတို့မောင်းမောင်းမာမာမဆက်ဆံနဲ့ဒီနေ့ကစပြီးတော့ကြီးကြီးပြူပြူနဲ့လှုပ်ကြွေးအကယ်၍တရားဘေအိုကြီးကိုကြီးကြီးပြူပြူနဲ့မလှုပ်ကြွေးဘူးဆိုလို့ရှိရင်မင်းတို့အိမ်မော်ကနင့်ချမယ် စနီးတွေလည်းအကုန်လုံးဝန်နေပြီးတော့အဘေအိုကြီးကိုလှုပ်ကြွေးကြအဲ့ဒီသားလျောက်ကနေပြီးတော့အဝတ်တန်းစာတွေတယောက်တစုံစီချုပ်ပေးနေ့စဉ်နေ့စဉ်သားတယောက်ဆုံးအုပ်တအုပ်နဲ့ဒုဗိဒ္ဒရေဆုံးအုပ်၄အုပ်ရဆုံးဘယ်နှအုပ်ရ၄အုပ်ပါဘုရားပုံနာကြီးချမ်းသာမသွားဘူးလားပုံနာကြီးချမ်းသာရရသွားပါပြီတဲ့အဲ့တော့ပုံနာကြီးကစဉ်းစားတယ်ငါဒီလိုချမ်းသာတာဂေါတမကျေးဇူး အဲ့တော့ရဟန်းဂေါရမကိုငါဆုံးအုပ်နှုတ်လူမယ်ဆိုပြီးတော့မြတ်စွာဘုရားကိုနေ့စဉ်ဆုံးအုပ်နှုတ်လူပါတယ်မြတ်စွာဘုရားကိုဆုံးအုပ်နှုတ်လူတနေ့တော့ဒုဗိဒ္ဒရဲ့တန်လေးရောက်ထဲမှာတာကြီးကသူ့အိမ်မှာအလူမင်္ဂလာလုံးမယ်လို့ဆိုတော့အဖေဟိုကြီးကိုတိုင်ပင်တော့အဖေဟိုကြီးကငါတော့ကွာတဲ့ဗြဟ္မဏတွေမပင့်ကျင်ပါဘူးရဟန်းဂေါရမပင့်ကျင်တယ် ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့သံဃာတော်အရှင်သူမြတ်တွေကိုပင့်ပိပြီးတော့လူကျင်တဲ့တန်းကျင်တဲ့လို့ဆိုတော့တားလေးရောက်တိုင်ပင်ပြီးတော့တာကြီးအိမ်မှာအလူပွဲလုပ်ပါဘာပွဲလုပ်ပါလဲအဲဒီမှာဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့သံဃာတော်အရှင်သူမြတ်တွေကြွာလာမုံမုံမြတ်မြတ်ဆက်ကလှူဒန်းလို့ဆုံးဖုံးပေးပြီးတဲ့အခါမှာပုံနာကြီးကရှောက်တယ်မြတ်စွာဘုရားတပည့်တော်ကြည်စမ်းမအောင်အရင်တုန်းကန
ဒီဘုရားရှင်ကိုယ်တော်မြတ်ကြီးကတန်လေးယောက်ချွေးမှန်လေးယောက်ကိုလည်းခေါ်ပြီးတော့ကလျာဏဝဂတံမာတာပိတုဘောဓနာနာမဘောရဏကပန္တိတနာအာစိဏမေဝပြေမနာဘုံနာတို့ဟောတုံမေတ္တံတို့သည်
كاليانا مدى بدو اوبا جانا لو سوري من لاتيان لو نيزوى امم يسون لو سوري ميبا يسو لو جوجين لو سوري كوزو لو نيغو كتان كون سوى بيو اكاجا بيبي تنو لو نيدي اللوها امم يسون اللو امم يسون كوزو باكوزو بالي أمي ميبا غو بيوسو لو جويري لو سورا تو بيتاي أمو مياسون كودو ري تاجاو كو أمي كو أبي لو جويرا ها أمو مياسون كودو تكو لو تلو تبو باو يا مادا بيدو بوتنا ناما أمي ميبا غو بيوسو لو جويري لو سورا بورانكا باندي تانا بيا ساشيتو أريا أباو شيتو دو غوندو يي أزينا ميوا ألي أجيه دادي واسيهاون دونان سنلا دمدا تكوري إدي دو بغوان بونا جاوبان تكيم بياسين قرام يجيدي أوزا قاوزا مدوي ميجا دو موكا بابي تدي أريمان بياسين قرام يجيغا ميبا بيوسو لو جوي داني بادة بيرا بونا جي نيندقوا تالي يو چوي ما لي يوغو ما دو بودكا بيا لون سيمين زكو خوبا ميبا لو جوي دا سيمين زك خو أري زدو يسو ما دو بيدا يو بونا جي نيندقوا تالي يو يو چوي ما لي يو يو قطا بان تيباري با تيباري ไอ้တော့ดุมเบยตัยตาตมิฤทธิ์ปิฏฐาลุปุณณโอจีทุกข์ยောက်บ่มญัสวาพระเยเจซูจักตาลิยောက်อติญญานิยาปิรอภิโอจีลุจ้วยจักพระเยสิงกรอมญัจจีโกภูมิยอจักลุจักตัญจาเตยานาจารอมีตาสุอาลออริยาฤทธิ์ဖြစ်ပါれปาဖြစ်ပါเลย ကိုယ်တော်ရှင်ဘုရားကလောပြီးတော့မြင့်မြတ်တဲ့အရိယာဇတ်သောတာပန်အရှင်ကိုရှောက်ကြပါတယ်ဒါမိဘကျေးဇူးဆက်လို့ပါအားဆက်လို့ပါလေဒါကြောင့်ယောမတရံပိတရံဝါမေဇောဓမ္မေနဘောတိတိဣတိဝနံပတံတန္တိပစ္စသကေပမောတတိမိဘ မိဘရဲ့ကျေးဇူးကိုသိပြီးတော့မိဘလို့ကြွေးတဲ့သားလေးမှာသမီးလေးမှာဒီတဲ့ဒီအမေမိဘကိုလှုပ်ကြွေးမယ်လို့ဆိုလို့ရှိရင်ပစ္စုပန်ဘဝမှာလည်းပဲချီးမွမ်းခံရပါတယ်လူတွေနတ်တွေကချစ်ကြတယ်ကြည်ညိုကြလူတွေနတ်တွေကတို့ပိသက်ရဲ့ကူညီကြတယ်ဆောင်းရှောက်ကြတယ်တဲ့မိဘလှုပ်ကြွေးတဲ့သားသမီးကိုဟိုးတော်ရိန်သာနတ်ပြည်ကသကြမင်းကြီးဟာနေ့တိုင်းရှိခိုးပါ မိဘလို့ကျွေးတဲ့သာသမီတရားမင်းကတောင်ရှင်မခိုးရဘူးလားခိုးပါပါဗျာဒါကြောင့်မိဘလို့ကျွေးတဲ့သာသမီတွေပစ္စုပန်ဘဝမှာလည်းပဲပါဝင်ခြင်းကလူတွေနဲ့တည်းရဲ့ချစ်ခင်မို့ကြီးညိုမှုစောင်းရှောက်မှုကိုညီမှုကိုခံရသလိုတရားမင်းမိဘလို့ကျွေးတဲ့ကုသိုလ်ကြောင့်လည်းပဲတို့ပိသက်ရဲ့နတ်ပြည်ရောက်နိုင်တယ်ပဲရောက်နိုင်ပါလိမ့်ဟေးဒါကြောင့်မိဘကျေးဇူးအထူးသီးပြီးတော့ ကျေးဇူးဆက်နိုင်တဲ့တားလိမ္မာသမီးလိမ္မာတွေဖြစ်ကြပါစေเนาะတဏှာကြီးလည်းပြည့်ပါပြီဒါကြောင့်အလုံးစုံတရားနာပိသံပေါင်းသူတော်ကောင်းများမိဘမေတ္တာတားလိမ္မာလို့ဆိုတဲ့တရားနာကြားရတဲ့ခြင်းကစပြီးတော့မိမိတို့ရဲ့အမေမိဘရဲ့ဂုံကျေးဇူးကိုသိနာလဲပြီးတော့အမေမိဘစီကရစရာရှိလို့ကျေးဇူးဆက်တာမျိုးမဟုတ်ဘဲနဲ့ကျေးဇူးသီးပြီးတော့ကျေးဇူးဆက်တဲ့ ตาเหลิมมาตมิเหลิมมาดิဖြစ်ကြပါစေตาเหลิมมาตมิเหลิมมาดิဖြစ်ကြပြီးတော့ပိစုတ်ပံတန္တရာကောင်းရာကောင်းကြောင်းလို့ဆိုတဲ့ဒါနာတိလာဘာဝနာလို့ဆိုတဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားပြုလို့အားထုတ်နိုင်ကြပါစေကြိုးစားပြုလို့အားထုတ်နိုင်ကြကုန်သည်ဖြစ်၍ဘုရားဆိုင်တော်ရိယာပေါင်းသူတော်ကောင်းတို့ပြောအောင်ဆန့်ကိုရာဖြစ်တယ်မာအသင်္ကတအမတ္တတနိဗ္ဗာန်ရွှေပြည်မြတ်ကို ဘဝတို့တို့ရတို့တို့နဲ့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေသောရေလို့ပထနာအောင်စုပြုလိုက်ကြကုန်ရာတည်းဒီ
كي ميتا بو بيرو نيغون شو جايا آن تدوا خاتي تدوا خاتي تياغي